တို့တက်ခင်မိနေတဲ့မြန်မာပြည်ကြီးမှာသိအချိန်တွေသင်လေးတံပိုးထားစီးပူးတန်းလာတဲ့နဲ့ထောင်စိမ်မခွဲခွာသူအားလုံးနဲ့ခဏီးဆုံးမှာပါဥပဒမြေမုဒ္ဒရာရဲ့ခေါ်တဲ့ဇကားတွေနဲ့နာမည်ကျော်လာခဲ့တဲ့ဇန်ကီယာအခုတော့လူမှုအကျိုးပြုလုပ်ငန်းတွေလုပ်ဖြစ်နေပါတယ်မြန်မာနိုင်ငံမှာ CSR လို့ခေါ်တဲ့လူမှုအကျိုးပြုလုပ်ငန်းတွေကိုအင်းနိုင်အားတိုင်းပါဝင်ဖို့နှိုးဆော်နေတာတွေလုပ်နေသလိုသူကိုယ်တိုင်ဖောင်ဒေးရှင်းထောင်ဖို့လည်းကြိုးစားနေတယ်လို့ဆိုပါတယ် CSR လို့ကကျွန်တော် Ambassador တယောက်အနေနဲ့ကတော့ကျွန်တော်တောက်လျှောက်ဒီ CEO နဲ့ပေါ့နော်ဒီ Origin CEO နဲ့ဆွေးနွေးတိုင်ပင်ပြီးတော့လိုအပ်တဲ့နေရာမှာတကယ်ကိုထိထိရောက်လုပ်နိုင်ဖို့အတွက်လုပ်ဖို့ရည်ရွယ်ချက်တွေရှိပါတယ်အဓိကကတော့ကျွန်တော်တို့ဦးတည်ထားတော့ပညာရေးပိုင်းရယ်ပြီးတော့ကျန်းမာရေးပိုင်းရယ်ဒီဒီနေပညာကိုအကျိုးရှိရှိပေါ့နော်ကျွန်တော်လူမှုအတိုင်းဝိုင်းမှာဘယ်လိုသုံးလို့ရမလဲဆိုတဲ့ကိစ္စတွေရောလုပ်ဖြစ်သွားမှာအစားလုပ်တယ်လိုအပ်ပါတယ်အရန်လဲအကျိုးရှိတယ်လို့ကျွန်တော်သတ်မှတ်တယ်အဲကျွန်တော်နိုင်ငံအထူးသဖြင့်လိုအပ်ချက်တွေကဏ္ဍမျိုးစုံမှာရှိနေတော့အာညံ့များလုပ်ပေးနိုင်လေကောင်းလေလေပေါ့နော်တခြားကျွန်တော်မှမဟုတ်တခြားလူတွေလည်းအတိုင်းအားတိုင်းပါဝင်ဖို့ပါဝင်ပတ်သက်ဖို့လူတန်းဖို့ဒီ fund တွေ raise လုပ်ဖို့ကျွန်တော်နှိုးဆော်ပါတယ်နော် foundation လေးတစ်ခုကိုထောင်ဖို့တော့စီစဉ်နေပါတယ်။အဲမထောင်သေးဘူး။ဒါပေမဲ့ဒီမတိုင်မီမှာတော့အဲ foundation မထောင်သေးနိုင်ဒီကာလမှာတော့ကျွန်တော်လိုအပ်တဲ့နေရာလေးမှာတော့အလူတန်းလေးနည်းနည်းပါးပါလုံးဖြစ်နေတယ်ပေါ့နော်။တကယ်လူမဲ့ဆိုရင်လိုအပ်တဲ့နေရာအများကြီးပဲဆိုတော့လေအများတန်းဟိုလုံးဖြစ်နေအောင်ကျွန်တော်ကြိုးစားမှာ။ဒါပေမဲ့ foundation ထောင်ပြီးသွားရင်တော့တက်တက်မတ်မတ်တည်တည်ကြကြလုံးဖြစ်သွားမှာ။ပြီးပြီးတော့ထိထိရောက်ပါနော်လုံးဖြစ်သွားမှာ။လောလောဆယ်မှာကြောင်ညာတွေရိုက်ကူးဖြစ်နေတဲ့ဇန်ကီဟာနောက်ထပ်ရုပ်ရှင်ကားကြီးနှစ်ကဇရိုက်ရိုက်ဖို့ရှိနေပါတယ်။အားပေးကြတဲ့ပရိသတ်တွေကိုကျေးဇူးတင်ကြောင်းလည်းပြောခဲ့ပါတယ်။အမှုအနေနဲ့ကတော့ကျွန်တော်လောလောဆယ်ကြောင်ညာ၄ခုလက်ခံထားပါတယ်။အဲကြောင်ညာကိစ္စရပြီးရင်တော့ကျွန်တော်အနေနဲ့ဒီရုပ်ရှင်ကားကြီးပေါ့နော်နှစ်ကားဇရိုက်ရိုက်ဖို့ရှိပါတယ်။မိုးတိတ်ကျွန်တော်စရိုက်မယ်ပေါ့နော်။နှစ်ကားရိုက်ဖို့ရှိတယ်။ဟုတ်ကဲ့လောလောဆယ်ကလည်းဒီပါပဲ။ကျွန်တော်ဇရိုက်ကြိုးစားသွားပါမယ်။ကျွန်တော်အများနဲ့ကျွန်တော်ဘုံနော်ဂတိပေးရတဲ့အတိုင်းဟိုကျွန်တော်ချပြရဲ့အမှုပညာတိုင်းဟာအရေးကြီးပြေဝအောင်အစစ်တစိုက်ကြိုးစားတော့ပါမယ်အဲကျေးဇူးများကြီးတင်ပါတယ်